non nascire. Che trova fiore? Primo andare in cielo pirore. A qua e giro, poi e giro più di fare. Ma tenga, se mate cru in caio, che trova pure di ora, no? A mate hai a ore, tu mi assicuro, tu mi viene, no, tu mi assicuro, tu si viene. Tu tu hai un ciumi, tu tu hai un ciusi, era lei e giro, no? Ma c'è se c'è ma ti ho detto. Ma vedo che suoi vociomi e suoi libri c'è da tutto. Cuore me lo sa tutto. Ci ho detto, come le già le cade, ma i soldi ne ho. Ma è che mi giochi intorno a Nandina. La Nandina. Via con Padua e... La Ciompa. O Papia là. ก็ไม่ได้ชอบตัวเหมือนจะชอบตัวชอบตัวแล้วแม่ไม่ชอบอย่างนั้นอะไรอย่างนี้ทำมันดีอ่ะสมบัติอะไรอ๋อแล้วแต่ชอบใครกูรีดูใครนะโอ้ดาสเวนโอ้ดาสเวนจะทำไมสเวนทำไมต่อมาโยมาสิติโลกะคิดดีนะถ้ากูรู้ปีเดียวเนาะกูรู้ปีเดียวปีนี้ Now, this is my right. My right never. Mommy, don't touch me. I'm going to call the police. My right. Hold on, hold on. I said, I'm going to go to the police. I'm prima aiuti a male il mattino. Ah, Gesù più quello, io. Ma lì, Christmas, cade tu quella, tu la vedi. Lo voglio pure ai sciotti. Lo voglio pure ai sciotti. Ma tu abbia no, il being, you're not fair. Your children, let them enjoy life. You are in the middle. Go to the home. Pia, pia. Ma vai a me su, è il pia. No, vale. E come? Meno o meno lui un pure, no? Meno amica. Se ne meno scalini, meno lui un pure. E va a rodire, meno ma va. Stavo nel nord con tua giovane, vi? E ha lui fa voce. Già la ne pila. Già come, in lì più già come. Sciro, già la rendezione. Merica ringa già la rendezione. Ago come, right. Individual rights. ดังนั้นเปียวฮะพูดอยู่นี่ก็อภิโยสิกขิเนะโอ้ลิจินะเปมาลิตวาจินะเนาะลิจินอีกเรื่องอะไรอยู่ก็ลิจินลิจินเราบาลูนะเนี่ยจอมมาลิเดียวพันละจอมมาลิเดียวพันละแม่เมียเราเมียนเลยอะ เดี๋ยวพี่ต้องมาดิคือเราชิวกับจ้าวะคือเราชิวกับจ้าวะโอ้ยเราชิวเลยเนาะเราชิวกับแบบเด็กนี่ฮัลโหลฮัลโหลเนาะไม่ไม่เลยเดี๋ยวกูขอลาพี่กันละเดี๋ยวนี้มาเนี่ยไม่อยากทำมาจงคาซีเลย มาเดียร์นะเนาะมาเดียร์นะอ่ะตลอดชีวิตมีบ้างไหมที่เนาะชีวิตมีชีวิตทุกคนมีมาพังก็แล้วนะแต่วันนี้ตุ๊กยาตีเล็กคลีมาลิพิชิตเอเมนยาตีเล็กพยาตีเล็กคลีมาลิอ่ะเบย์ยาวๆอาจจะมุสโง่ที่ดีใจแต่เนาะอาชีพในเจ้าสุดอาเจ้าลูรีกาพี่อดัตโอ้ตอนนั้นว่าทุกคนมีอาชีพที่ต่างกู แต่อาชีพในเจ้าสุราของเราเสียกันหรอกล็อกกี้นี่ยามาใจเล็กทำยังไงวิญญาณตะโบว่าบัดดี้ลูกไอ้ออยอมตัวล็อกกี้อาชีพในอับปุยยาวกันเลยวิญญาณตะโบว่ามาจอนายลูกยาวละวิญญาณตะโบว่าเนี่ยจอนายนี่ตัวเมียนั่นเราพิจิตรพิจิตร
ချင်းကိုအပြေပေါ်အတင်းခေါ်လာ။ဘာကြီးလာလေးခေါ်ပြီးမယ်နဲ့ဘာနဲ့ဂုတိပါမလား။စိတ်နော်ဖြစ်နေပါလေ။အဲ့ဒါအချင်းနဲ့အောက်ကိုအရှုပ်ပြီး။ဘုရားခင်တန်နေ။ခေါ်လာမယ်။ခေါ်လာမယ်။မလေးလာတဲ့ခါကျတူရတော့မှ။ဟွတကယ်မှနေရာကောင်းနေပါလေ။ရကိုတော်မေးမှာကြော်။ဟွကိုကြီးကလဲလာပြီးမှ။ ပြပြလုံးလေးကိုချော့ဒီလေးရောက်မေးအချင်းကြီးလေးကြီးကိုတော့ထားတဲ့နေရာမှာကိုတော့ပေးတဲ့အချင်းကိုသိဖို့ရည်ချင်ကိုတော့ပေးတဲ့အခွင့်ကြည့်ရဖို့ရည်ချင်ခလေးမလေးကဘာလို့နေတယ်တဲ့သူတကယ်ကြီးအင်ဂျီချွတ်ညံသွားတယ်။ဘာလို့ချိုးမလေးမလားဘာလို့မသိဘူး။ဘာလို့နုံးတယ်။ဘာလို့ဆိုပို့ချုပ် ပြန်မှာနော်ပြီးတော့မှာပွဲလေးအကောင်လေးနဲ့ကိုလိုလိုထားလာညာညာဒါပဲမြင်ပြန်ခွန်မဲမြင်ရတာထဲကအနူယူဘူးမပြေဘူးတော်နေခလေးမလေးမြင်တယ်တနာချင်းကရုဏာဆက်ရှိပါကြည့်လေအငယ်တော့ထိုးဂျုံမကလည်းဂျမတခင်ဒီရှမိုင်းမြို့နိုင်ရှိသောပရောဖက်ထာတို့ She was an evangelist. She was an evangelist of deliverance from this horrible disease. She gave the message. But who would be all that? That came out with your body. တခင်မလည်းတုံးတာနော်စေတနာနဲ့နှုတ်ကပြောရင်ဟုတ်ရဲ့ကြားတဲ့လူရဲ့တုံ့ပြန်ပေါ်တစ်မျိုးဖြစ်တယ်နော်စေတနာကိုစော်ကားတဲ့အမျိုးသမီးတခင်မဆွေပါဟဲ့နင်းနေရနေနော်နင်းနော်တိတိတူတော်မပြောပြောနေလေးငါတတ်တယ် ဘာလဲအတူတူနူလာနေနေပါဆိုင်ကြီးကြီးကြီးကနေဘူးကျွန်မအမေမနေမလို့ရမှာဘူးလူဖြစ်မှာပေါ့နော်တော့လည်းပါလေပေါ့တီးသွားပြီနောက်တစ်ခါထပ်ပြောတော့နော်ဒီရှာဖြတ်တယ်ဖြတ်လို့ရတယ်မိတ္တာနဲ့ပြောတာဒီကေဟိုလေးတရားကိုခရေစီတွင်ကြတေတီကြကြတေတီကြကြဆိုခေါ်ရတာတော့မပြောင်းလဲတာဒါပဲ မြတ်တော်မှာလည်းမသိဘူးအသက်ပါလေအသက်မှမြတ်တာရှိတာအသက်နဲ့ပြောတာအသက်နဲ့စည်းပြောတာပါရိုက်နေတယ်တပ်ပြစ်နိုင်တယ်စိတ်ဆိုးနိုင်တယ်ကာရီကိယုဆိုင်ဘူးဘုရားရှင်ရဲ့ကောင်းမြတ်ခြင်းပြောရမယ်ဆိုရင်ဒါလေးကိယုမဆိုင်ဘူး